โอเคအကုန်မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာโอเคဒီနေ့မှာကျွန်တော်တို့ဒီမြန်မာနိုင်ငံရုပ်ရှင်စီးရုံကပထမဆုံးလုပ်တယ်ဗောနော်အဲ့ဒီပုံမှာအကုန်အနေနဲ့ဘာမင်းပြောချင်ပါခင်ဗျာဘာမှပြောစရာမရှိပါခင်ဗျာဟိုကျွန်တော်တို့အပြောင်းလဲဆိုတော့အကုန်လုံးကကောင်းမှုပြောင်းလဲနေတာပါပဲမကောင်းမချင်းကလည်းပြောင်းနေဦးမှာပါပဲခင်ဗျာဟုတ်အဲ့တော့ကောင်းသောပြောင်းလဲခြင်းလို့ပဲကျွန်တော်ကတော့မြင်ပါတယ်ခင်ဗျာဟုတ်ကဲ့ဟိုဒီနေ့မှာကျွန်တော်တို့ဒီ69ကိုစကားတွေရေးတာရယ်ဗောနော်အဲ့ထက်မှဘယ်မင်းသားဘယ်မင်းသမီးကိုအကုန်အနေနဲ့ဒီမျှော်မှန်းတာရှိလဲခင်ဗျာအားလေးပြောပြပါဟုတ်ကဲ့အကုန်လုံးကကျွန်တော်တို့လောကသားတွေကြီးပါပဲကိုညီကိုမောင်နှမတွေကြီးပါပဲဟိုပြိသက်ပေးတဲ့အကယ်ဒမီနဲ့ဒီမှာရတာနဲ့ထပ်တူကြပါစေလို့ကျွန်တော်ဆုတောင်းပေးနေပါတယ်အခုကျွန်တော်တို့ဒီ DVB ရုပ်မြင့်တန်ကြောင်ကြည့်ရှုနေတဲ့ဒီပြိသက်ကြီးကိုအကုန်နေနဲ့ဗာမြန်ပြောစရာမရှိမလဲမပြောပြပါဟုတ်ကဲ့ဟိုနှစ်သက်မှာပြိသက်တွေအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာဒီမှာဟုတ်